အားလုံးပဲမင်္ဂလာပါအငြင်းမြေ education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ရိုးအခန်း1ရဲ့ lesson-2 ပဲဖြစ်ပါတယ်ဆရာတို့လေ့ကျင့်ခန်းလေးကိုစတင်တွက်လို့ရပါပြီဒီမှာဆရာတို့က worksheet 1လေးကိုလေ့လာလိုက်ရအောင်ပါနံပါတ်1မှာအောက်ပါကိန်းများကိုကိန်းမြင့်ပေါ်တွင်နေရာချပါဒီမှာဆိုဆရာတို့က1 2 3 4 5ကိန်း၅လုံးပေးထားပါတယ်ပေးထားသောကိန်း၅လုံးကိုဟဲ့ဒီကိန်းမြင့်ပေါ်မှာနေရာချပေးရမှာပဲဖြစ်ပါတယ်ဒီမှာဆိုဆရာတို့က2 by 3 2 by 3ကိုစဉ်းစားတဲ့အခါမှာ decimal နဲ့ပြောမယ်ဆိုရင်ဆရာတို့က0 point ကျော်ပဲရှိမှာပါဒါကြောင့်ဆရာတို့က0 point လို့ပြောသည့်အတွက်0နဲ့1ကြားမှာပဲရှိရပါမယ်0နဲ့1ကြားကိုဆရာတို့ကအပုံအရေအတွက်ဘယ်နှပုံပုံမလဲဆိုရင်3ပုံပုံပါမယ်3ပုံပုံပြီးရင်ဆရာတို့ကဘယ်နှပုံယူမလဲဆိုရင်ဆရာတို့က2ပုံကိုယူရပါမယ်ဒါကြောင့်ဆရာတို့ဒီမှာ0နဲ့1ကြားမှာအပုံအရေအတွက်1ပုံ2ပုံ3ပုံဆရာ3ပုံပုံထားပါတယ်3ပုံပုံရင်ဆရာတို့က2ပုံကိုယူမှာပါဒီမှာ1ပုံမှာဒီမှာ2ပုံမှာဒါကြောင့်ဒီအများပြလိုက်တဲ့အမှတ်လေးဒီ3ပုံ2ပုံမှာဒါဒီဆရာတို့က2 by 3ကိုကိန်းစစ်မြင်းပေါ်မှာနေရာချပေးခြင်းပဲဖြစ်ပါတယ်နောက်ထပ် -1 1 by 3လို့ပြောပါတယ်ဒါဆိုဆရာတို့က0ရဲ့အနှုတ်ဘက်ကိုသွားရမှာပဲဖြစ်ပါတယ်-1ကိုကျော်တယ်ဘယ်နှပုံကျော်လဲ3ပုံပုံရင်1ပုံကျော်ပါတယ်ဒါကြောင့် -1 နဲ့ -2 ကြားမှာ3ပုံပုံရင်1ပုံကိုယူပေးရင်ရပါပြီဒီမှာဆရာတို့က -1 မှာဒီမှာ -2 ပါ-1နဲ့ -2 ကြားကိုဆရာတို့ကအပုံရေအတွက်1ပုံ2ပုံ3ပုံပုံလိုက်ပါတယ်3ပုံပုံရင်ဆရာတို့ဒီ2ပုံကိုယူမှာလား1ပုံကိုယူမှာလားဆိုရင်ဆရာတို့က1ပုံကိုယူမှာပဲဖြစ်ပါတယ်ဒါကြောင့်ယခုပြလိုက်တော့အမှတ်ဒီ -1 1 by 3ရဲ့အမှတ်ပဲဖြစ်ပါတယ်နောက်ထပ်တစ်ခု-2 1 by 4 -2 လို့ပြောသည့်အတွက် -2 ကိုကျော်ပါတယ်-2 နဲ့ -3 ကြားမှာပဲရှိရပါမယ်-2 နဲ့ -2 ရဲ့ကြားကိုအပုံရေအတွက်4ပုံပုံပါမယ်4ပုံပုံပြီး1ပုံကိုယူပါမယ်ဒီမှာဆရာတို့က -2 ပါဒီမှာ -3 ပါအပုံရေအတွက်1ပုံ2ပုံ3ပုံ4ပုံဆရာ4ပုံပုံထားပါတယ်4ပုံပုံရင်1ပုံကိုယူပေးမှာပဲဖြစ်ပါတယ်ယခုမြားပြလိုက်တဲ့အပုံဒီဆရာတို့က4ပုံပုံရင်1ပုံမှာတန်မိုးကိုပြောပါဆိုရင်-2 1 by 4ရဲ့နေရာပဲဖြစ်ပါတယ်နောက်ထပ်ဆရာတို့က4 1 by 2ပါ4 1 by 2လို့ပြောသည့်အတွက်4ကိုကျော်ပါတယ်4နဲ့5ကြားမှာပဲရှိပါမယ်4နဲ့5ကြားကိုဆရာတို့က2ပုံပုံပြီးရင်1ပုံယူမှာပဲဖြစ်ပါတယ်ဒီမှာ4ပါဒီမှာ5ပါ4နဲ့5ကြားကိုဆရာ1ပုံ2ပုံအပုံရေအတွက်2ပုံပုံလိုက်ပါတယ်2ပုံပုံပြီးရင်ဆရာတို့က1ပုံကိုယူမှာပဲဖြစ်ပါတယ်ယခုမြားပြလိုက်သောနေရာသည်4 1 by 2ရဲ့နေရာပဲဖြစ်ပါတယ်ဆရာတို့နောက်ဆုံးတန်ဖိုးက5ပါ5ကဒီမှာဆရာတို့နေရာချပေးပြီးသားပါအခုမြားပြလိုက်တဲ့နေရာသည်5ရဲ့နေရာပဲဖြစ်ပါတယ်နံပါတ်1ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဒါဆိုရင်ဆရာတို့နံပါတ်2လေးကိုဆက်လက်သင်ကြားပေးသွားပါမယ်နံပါတ်2မှာအောက်ပါကိန်းများကိုကိန်းမြင့်ပေါ်တွင်နေရာချပါပထမမေးချက်သည်ပေးထားသောကိန်းလေးလုံးကိုကိန်းစစ်မြင်းပေါ်မှာနေရာချပေးရမှာပဲဖြစ်ပါတယ်ပြီးရင်ဆရာတို့နောက်ဆုံးမေးခွန်းကအကြီးဆုံးကိန်းကိုလည်းရှာပါထိုပေးထားသောကိန်းလေးလုံးအနက်အကြီးဆုံးကိန်းသည်ဘယ်ကိန်းလဲပါပု္ပ္ပာနံပါတ်2မှာမေးချက်2ချက်ပါပထမမေးချက်သည်ပေးထားသောကိန်းတွေကိုကိန်းမြင့်ပေါ်မှာနေရာချပါမယ်ဒုတိယမေးချက်သည်ထိုပေးထားသောကိန်းလေးလုံးမှာအကြီးဆုံးကိန်းကဘာတူလဲရှာပေးရမှာပဲဖြစ်ပါတယ်ပထမအဦးဆုံးပေးထားတဲ့ကိန်းလေး-7 by 4ပေးထားသောတန်ဖိုးသည် improper fraction မှာအပိုင်းကိန်း2ပါဆရာတို့ကကိန်းမြင့်ပေါ်မှာနေရာချခြင်းရင်ကိန်းရောပြောင်းခြင်းသည်လွယ်ကူမှုရှိပါတယ်ဒါကြောင့်7 by 4ကိုကိန်းရောပြောင်းပါမယ် minus က minus ပါ4တလီ4ပါရလာသောတန်ဖိုးသည်-1 3 by 4ပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့က-7 by 4ကိုကိန်းစစ်မြင်းပေါ်မှာနေရာချမယ်ဆိုရင်-1နဲ့2ကြားမှာပဲရှိပါမယ်ဘာကြောင့်လဲဆိုတော့-1 3 by 4လို့ပြောသည့်အတွက်-1ကိုကျော်ပါတယ်-1နဲ့2နဲ့ကြားပါအပုံရေအတွက်4ပုံပုံပါမယ်4ပုံပုံပြီးရင်3ပုံကိုယူမှာပဲဖြစ်ပါတယ်-1နဲ့2နဲ့ကြားကိုဆရာ4ပုံပုံပြီးပါပြီ1ပုံ2ပုံ3ပုံ4ပုံပါထို4ပုံကနေဆရာတို့ယူပေးရမယ့်တန်ဖိုးသည်4ပုံပုံရင်3ပုံပဲဖြစ်ပါတယ်-1ကနေစပြီးရေတွက်ကြည့်ရပါတယ်1ပုံ2ပုံ3ပုံပါဒါကြောင့်ဆရာတို့ကယခုမြားပြလိုက်သောနေရာသည်-7 by 4ရဲ့နေရာပဲဖြစ်ပါတယ်နောက်ထပ်တစ်ခုသည်ဆရာတို့က3 by 2ပါ3 by 2တဲ့ improper fraction မှာ
သူ့ကိုဆရာတို့ကကိန်းရောပြောင်းမယ်ဆိုရင်နှစ်တလီနှစ်ပါကျွင်းတာဒီ1မှာအောက်ကပိုင်းကြီးဒီ2ပါ1 ပဲဖြစ်ပါတယ်အပေါင်းတန်ဖိုးဖြစ်သည့်အတွက်3ညာရဲ့အပေါင်းဘက်ကိုသွားပါမယ်1 လို့ပြောသည့်အတွက်1ကိုကြော်ပါတယ်1နဲ့2ကြားပါ1နဲ့2ကြားကို2ပုံပုံပါမယ်တပုံကိုယူပါမယ်ဒီမှာ1နဲ့2ကြားကိုတပုံ2ပုံဆရာ2ပုံပုံလိုက်ပါပြီဒါဆိုရင်2ပုံပုံရင်တပုံကိုယူပေးမှဖြစ်သည့်အတွက်ယခုမျှပြလိုက်တော့အမှတ်သည်3/2ရဲ့နေရာပဲဖြစ်ပါတယ်နောက်ထပ်တစ်ခုဒီဆရာတို့က -2 1/4 ပါပေးထားသောတန်ဖိုးသည် miss number ကိန်းရောပါဒါဆိုရင်ဆရာတို့ကကိန်းစစ်မြင်းပေါ်မှာနေရာတန်းချပြီးလို့ရပါတယ် -2 1/4 လို့ပြောသည့်အတွက် -2 နဲ့ -3 ကြားမှာပဲရှိပါမယ်ဒါဆိုရင်အပုံရေအတွက်အားဖြင့်4ပုံပုံပါမယ်ဒီမှာ -2 နဲ့ -3 ကြားကိုဆရာ4ပုံပုံလိုက်ပါပြီတပုံ2ပုံ3ပုံ4ပုံပါ4ပုံပုံရင်ဆရာတို့ယူပေးရမှာဒီဆရာတို့တပုံကိုယူမှာပဲဖြစ်ပါတယ်ယခုဆရာမြားဆွဲပြလိုက်သောနေရာသည် -2 1/4 ရဲ့နေရာပဲဖြစ်ပါတယ်ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်နောက်ဆုံးတစ်ခုဒီဆရာတို့က 1/3 ပါ 1/3 ကိုဆရာတို့က decimal နဲ့ပြောမယ်ဆိုရင်0 point နဲ့ထွက်ပါလိမ့်မယ်ဒါဆိုရင်ဆရာတို့က0 point ကိုကြော်သည့်အတွက်0နဲ့1ကြားမှာပဲရှိပါမယ်အပုံရေအတွက်အားဖြင့်3ပုံပုံပါမယ်တပုံကိုယူပေးရမှာပဲဖြစ်ပါတယ်0နဲ့1ကြားကို3ပုံပုံလိုက်ပါပြီ3ပုံပုံရင်ဆရာတို့ဒီတပုံကိုယူမှာပဲဖြစ်ပါတယ်ယခုဆရာမြားဆွဲပြသောနေရာသည်1/3 ရဲ့နေရာပဲဖြစ်ပါတယ်မေခွန်းအရာပေးထားသောကိန်းလေးလုံးကိုကိန်းမြင့်ပေါ်တွင်နေရာချပြီးပါပြီနောက်ဆုံးမေခွန်းကအကြီးဆုံးကိန်းကိုလည်းရှာပါလို့ပြောပါတယ်ဒါဆိုရင်ဆရာတို့ဒီကိန်းမြင့်ပေါ်မှာအကြီးဆုံးတန်ဖိုးသည်3/2ပဲဖြစ်ပါတယ်တုံညာရဲ့လက်ဝဲဘက်ကိုသွားရင်အနှုတ်ဘက်ပါတုံညာရဲ့လက်ရဘက်ကိုသွားရင်အပေါင်းဘက်ပါဒါဆိုရင်ဆရာတို့က plus minus နဲ့ခွဲခြားရင်ကိုအကြီးဆုံးတန်ဖိုးရပါပြီအကြီးဆုံးတန်ဖိုးကိုပြောပါဆိုရင်3/2ပဲဖြစ်ပါတယ်ပေးထားသောကိန်းလေးလုံးအနက်အကြီးဆုံးကိန်းသည်3/2ပဲဖြစ်ပါတယ်ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့ G8 သင်ရိုးရဲ့နံပါတ်1နဲ့နံပါတ်2ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ